Minglaba, Mr.zau, Chaniga, Missima, Alongo, Pianichubare, DVD Tema, Messirugu, Miao Piroma, Facebook Woma, Chinarune, Tangachin people dry, Downsu Tada, Lemacane Turigu, Pienshabiro, Tede, Nigu, DVD Tema, Messirugu, Pupia Piroma, Pipare, Dinilangaro, Tibira, Messi to Miali, Shimelo Timare, Tabeme, Matire, Messimiane, Generate, Video, Comment, Metare, Messimia, Dregu, no video, Lopilaya, Chimpipare, Kesuro, who video, Chishunere, Messimiane, Nele, Dinilango, Matide, video, Lego, song, Chishu Double, Picovare, Kesuro, General Salayano, but I'm also in a general Facebook account, you Twalaiba. Facebook ထဲရောက်ပြီဆိုရှင်ကျွန်တော်တို့ဒီနားလေးကိုကျွန်တော်နှိပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ဒီအပေါ်နားလေးကအဆက်သုံးဆက်ရှိတဲ့နေရာမှာတစ်ချက်ပြန်ပြီးတော့နှိပ်ပေးလိုက်ပါပြီးရင်ကျွန်တော်ဒီအောက်ဆုံးနားလေးမှာပေါ့နော် view send request ဆိုတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့နှိပ်ပေးလိုက်ပါโอเคအခုဒီဘက်မှာဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့ Facebook account ကနေပြီးတော့တငယ်ချင်းဖြစ်တောင်းဆိုထားတဲ့တူတွေကိုမိတ်ဆွေတို့မြင်ရမှာဖြစ်ပါတယ်အခုတားရဆိုလို့ရှိရင်တော့မိတ်ဆွေကတငယ်ချင်းတောင်းဆိုထားပေမဲ့တူတူဘက်ကနေပြီးတော့ပြန်လက်မခံနေတဲ့တူတွေပေါ့နော်ဆိုတော့မိတ်ဆွေအနေနဲ့သူတို့ကိုဖြတ်ချင်တယ်ဆိုလို့ရှိရင်တော့ဒီနေရာမှာ cancel ဆိုတဲ့နေရာမှာနေပြီးတော့ကျွန်တော်တို့တငယ်ချင်းအဖြစ်တောင်းဆိုထားတာနေပြီးတော့ကျွန်တော်တို့ရက်တန့်လိုက်လို့ရပါတယ်ဒီမှာပေါ့နော်ဟုတ်ကဲ့ပါဗီဒီယိုလေးကတော့ဒီလောက်ပါပဲမသိရတဲ့မိတ်ဆွေများနဲ့မေးထားတဲ့မိတ်ဆွေများအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးတွားနိုင်ပါတယ်ဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာတန်းလေးကိုနှိပ်မထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာတန်းလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံကြရအောင်အားလုံးပဲမင်္ဂလာပါ